အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပီယံပြိုင်ပွဲတက်အားလုံးမင်္ဂလာပါတခုလာလီဂါထိပ်သီး Club Atletico Madrid အသင်းကအခုလောလောဆယ်မှာသူတို့ရဲ့ဒီကိုဒုမာ Jan Oblak ကိုသူတို့ရောင်းထုတ်နေတယ်ဗောနိ Atletico Madrid ကအခုလက်ရှိမှာသူတို့အနေနဲ့ဒါသူတို့ရဲ့ထိပ်တန်းအစရှိတဲ့ကစားသမားတွေကိုအစ်တမှာဆက်ထိန်ထားပဲမဲ့တချို့ပတ်စံရနိုင်တဲ့ကစားသမားတွေကိုသူတို့ဘက်ကရောင်းထုတ်နေတာဗောနိဒါ Jan Oblak ကလက်ရှိမှာအသက်26နှစ်ရှိပြီ world class အချင်းရှိတဲ့ကူဒုမာတယောက်ဖြစ်တယ်တီကိုကိုယောက်လာတဲ့ကတကယ်ကိုအရည်အသွေးရှိတဲ့သူတယောက်ဖြစ်တယ်ဒါပေမဲ့လေတီကိုကအသက်30အရွယ်မှာသူ့ကိုရောင်းထုတ်လို့ရှိရင်ပြောင်းရွှေ့ကြည့်ဘယ်လောက်မှမရနိုင်တဲ့အတွက်ကြောင့်သူ့ကိုဒါဘယ်လိုပြောမလဲဒါဈေးကောင်းတဲ့အချိန်မှာရောင်းထုတ်ချင်တယ်ဆိုတော့အက်ထလက်ကိုမက်ထရစ်ကယန်အော့ဘလက်ကိုရောင်းဖို့အတွက်ပြင်ဆင်ထားတယ်ဒါအော့ဘလက်ကိုအရင်ဆုံးကစိတ်ဝင်စားတာက Chelsea စိတ်ဝင်စားပြီးတော့အခုစိတ်ဝင်စားတဲ့သူက Manchester United ပေါ့လေဒါပေမဲ့ပြဿနာက တီကိုဘက်ကအော့ပလက်နေရာမှာအစားထိုးမဲ့သူကိုအရင်လို့ခြင်းနေတယ်။သူတို့အစားထိုးဖို့ကြည့်တဲ့သူကလက်ရှိအက်ထလက်ကိုမက်ဒရစ်အသင်းအဓိကတ ார்க က်ထားတာကအာစွန်ဗီလာအသင်းရဲ့ဂိုးသမားအမ်မီမာတီနက်ဖြစ်ပါတယ်။မာတီနက်စ်ကိုသူသဘောကျတယ်။အဓိကတော့တီကိုကဟိုက်မြင့်နေကစားမယ့်လူကိုသဘောကျ။အဲဒီမီမာတီနက်စ်ကိုရက်အော့ပလက်နေရာမှာအစားထိုးနိုင်ခဲ့ရင်သူ့အနေနဲ့ဒါရောင်းထုတ်တော့မယ်။ဒါအဲနောက်တစ်ခုကဒါမေရာ report ရဲ့အဆိုအရအက်ထလက်ကိုမက်ဒရစ်ကဒါသူ့ကို นูยาดิมาစာချုပ်ကတိတ်မကြံတော့ဘူးဗျာနှစ်နှစ်ပဲကြံတော့တာအဲ့အတွက်ကြောင့်သူ့ကိုအော့ဘလက်ကိုသူတို့ဘက်ကဒါစာချုပ်တနှစ်ပဲကြံတဲ့အခါမှာပြောင်းရွှေ့ကြည့်နေနေထွက်ခွာခွင့်ပေးရမှာကိုစိုးတဲ့အတွက်ကြောင့်လေရောင်းချနေဆိုတော့မန်ချက်စတာယူနိုက်တက်ကရန်အော့ဘလက်ကိုလိုချင်နေဒီဒီကမှဒဗစ်တဟဲယာကအသက်30နှစ်ရှိပြီစာချုပ်ကလည်းဒါတိတ်မကြံတော့ဘူးတနှစ်ပဲကြံတော့တယ်ဒါပေမဲ့ယူနိုက်တက်ကသူ့ကိုတနှစ်တတ်တန်းတိုးပေးမယ်တချို့ report တွေမှဆိုတော့တဟဲယာကိုတော့ထုတ်ပြီးတော့ဒါဂိုးသမားတစ်အရှာမဲဘာညာဒီဒီကမှမန်ချက်စတာယူနိုက်တက်က NASA ခုနှစ်နည်းရယ်ရှိတဲ့ဒီ Jordan Pippo ကိုသူတို့ဘက်ကအဓိကကိုဒုမအဖြစ်ဒါတက်ကတ်ထားပြီးခိုးယူခြင်းနဲ့ဘာညာနဲ့တရင်နေတောက်လျှောက်တတ်နေတာအဲ့ဒါတပိုင်းပေါ့လေဒါပေမဲ့လည်း Jan Oblak လို World Class ရှိတဲ့ကစားမတယောက်ကိုတီကိုကရောင်းဖို့လုပ်တဲ့အခါမှာသူ့ကိုစိတ်ဝင်စားတဲ့သူကလည်းအတင်းကမြန်မြန်ဆဆမရှိဘူး Manchester United အတင်းလည်းရှိတယ် City ရလည်းကိုဒုမကောင်းရှိတယ် Liverpool လည်းရှိတယ် Arsenal ကလည်း our rams နဲ့ဂျီနေနေတဲ့ချက်စီးကလည်းအဒရာမန်တီးရှိတယ်ဒီကြားထဲမှာချက်စီးကအချီကာဂိုဖ ायर ကဒီအမေရိကန်ဘောလုံးပွဲတယောက်ခေါ်ထားတယ်ဘိုင်ယန်မေဘီဘိုင်ယန်မြူးနစ်မန်ဝယ်နော်ယာနေရာမှာအစားထိုးကောင်းထောင်းနိုင်တယ်ဂျူဗန်တက်မှာဝိုက်ချက်စီးရှိရှိတယ်ဒီအင်တာမီလန်ကလည်းဒါဒီဟန်ဒန်နိုပိနဲ့အူနာနာရှိလို့အေစီမီလန်မှာမန်ညော်ရှိတယ်နောက် PSG မှာဒူနာရူမရှိတယ်ရေမထွက်ကလည်းခေါ်ဒရာရှိတယ်ဘာစီလိုနာကလည်းမန်အန်ထရီတက်စတီကန်ဆိုတော့ရာအိုပလက်ကိုခေါ်မဲ့အတင်းကခက်ရှားရှာ အဲ့ဒီချိန်မှာမန်ချက်စတာယူနိုက်တက်တိတ်မရှိတဲ့။ဒါပေမဲ့မန်ချက်စတာယူနိုက်တက်ကသူတို့ရဲ့တ ார்க က်ကနှစ်ခုဗျ။ယန်အော့ဘ်လက်နဲ့ဂျော်ဒန်ပစ်ဖိုနှစ်ယောက်ကိုသူတို့တ ார்க က်ထားတယ်။ဒါဒဗစ်တဟေယာကိုထွက်သွားခဲ့ရင်တော့သူတို့ဘက်ကဒီဂျော်ဒန်ပစ်ဖိုပဲဖြစ်ဖြစ်ဒီတစ်ဖက်ကအော့ဘ်လက်ပဲဖြစ်ဖြစ်တယောက်ယောက်ကိုလိုချင်တယ်။တီကိုကလည်းဒါအမီမာတီတက်စ်ကိုပြန်ရရမယ်ဆိုရင်အော့ဘ်လက်ကိုထုတ်မယ်။ဆိုတော့ယန်အော့ဘ်လက်လူကစားမကကိုယူနိုက်တက်အနေနဲ့ခေါ်တင်လာ แมนเชสเตอร์ยูไนเต็ดကဒါဗစ်တေဟယာရှိတယ်ဒါပေမဲ့တစ်ခုရှိတာဘောလုံးရန်အော့ဘလက်က free ကတော့မပိုင်ဘူးသူကလည်းဒီအော့စကူဂူကီပါပဲမလို့ဆိုတော့ तू ကနောက်ကနေစပီးကစားဘောလုံးပေးပြီးကစားတဲ့ဂိုးသမားမျိုးຫມော့ဘူးဒါပေမဲ့လည်းမန်ချက်စတာยูไนเต็ดအသင်းအနေနဲ့ဒါဗစ်တေဟယာတော့အဆင်ပြေသူလည်းမစီပြေနိုင်ကြကြောင်းဖြစ်ဘူးနောက်တစ်ခုကအတလက်တီကိုမက်ထွစ်ကဂိုးသမားကောင်း liğini ပိုင်းဆိုင်ထားတဲ့အသင်းဖြစ်တော့ဒါတို့အနေနဲ့ဒါဘလူးပဲဖြစ်ဖြစ်အော့ဘလက်ကိုထုတ်မယ်ဆိုရင်တော့မ jayde krat dwa di di ko thama ga world class ba stay world class goalkeeper ba da one of the best goalkeeper ba so united ga fifa ne oblak ko sai win sa de jordan fifa ko manchester united paitat di ani ne so yin oblak ko lo chin la da ma mho shi yin da jordan fifa ko lo chin la ဒါဒါပေမဲ့တစ်ခွတ်ရှိတာပေါ့လေ all black တန်ကြီးကစာချုပ်ကတစ်နှစ်ကျော်ပဲကြာနေဆိုရင်တော့လေသူလဲတန်ကြီး60လောက်နဲ့တော့ရနိုင်တာပေါ့လေ60 70လောက်ပဲဆိုပုံမှန်အားဖြင့်သူ့ရဲ့တန်ကြီးကညကြီးစာချုပ်က115တန်ဖြစ်တယ်ဒါပေမဲ့သူ့ကိုတန်း100လောက်ဆိုရင်သူတို့ကဒီကိုရောက်ထုတ်ချင်တယ်လို့ပြောထားတယ်ဒါပေမဲ့လက်ရှိစာချုပ်အချိန်နည်းနေပြီဆိုတော့ယူနိုက်တက်က60လောက်နဲ့တော့ရနိုင်တယ်90 60လောက်နဲ့ဒါပေမဲ့ fifa ဆိုရင်လေအင်္ဂလိပ်ကူသမားဖြစ်တော့သူလဲ90လောက်တော့ပေးရမှာပဲ 86စီတော့ပြေးရမှာဒါလက်ရှိမို့လေဒါမန်ချက်စတာယူနိုက်တက်ကယန်အော့ဘလက်ကိုစိတ်ဝင်စားနေတယ်ဂျော်ဒန်ပစ်ဖို့လည်းစိတ်ဝင်စားတယ်ဒဟဲရရဲ့နေရာမှာအစားထိုးဖို့ဒါပေမဲ့လဲတီကိုကလည်းအမီမာတီနက်စ်ရမှာပဲထွက်ခွာဝင်ပြေးတယ်ဆိုတော့တကယ်လို့မာတီနက်စ်ရခဲ့ရင်ပဲဖြစ်ဖြစ်အစားထိုးကိုယ်တိုင်တယောက်ရှာခဲ့လို့ရှင်မန်ချက်စတာယူနိုက်တက်အနေနဲ့သူ့ကိုခေါ်တက်လာဂျော်ဒန်ပစ်ဖို့ကိုပဲရွေးတင်လာအော့ဘလက်ကိုရွေးတင်လာပိပတ်တိဘယ်လိုမြင်ကြလဲကိုယ်ယင်မြင်လေးတွေကိုကွန်မန့်မှာဝေဖန်ချေပပြေးကြပါလို့ကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမီ